ရှမ်းပြည်နယ်မြောက်ပိုင်းနန်ခမ်းမြို့နယ်ရှမ်းကင်နီနယ်ဆက်ဖဲခုံမြို့နယ်ကိုစစ်ကောင်စီလက်ထက်ကမနေ့ကညပိုင်းကဘုံကျဲတိုက်ခိုက်မှုမှာလူပေါင်း20သေဆုံးခဲ့ရပါတယ်။သေဆုံးသူတွေထဲမှာကိုဝင်ဆောင်မျိုးသမီးနဲ့ကလေးငယ်များပြပါဝင်ခဲ့ပြီးထိခိုက်ဒဏ်ရာသူဦးရီဟာလည်းဒါဇင်နဲ့ချီရှိနေကြောင်းသိရပါတယ်။စက်တင်ဘာ6ရက်မနေ့တနအီခွဲမှာရှမ်းမြောက်နန်ခမ်းမြို့ကိုစစ်ကောင်စီကဂျက်လီရင်နဲ့ဘုံနှစ်ကြိမ်ကျဲခဲ့တာလို့သိရပြီးနန်ခမ်းမြို့လည်းပေါက်နေရက်ွက်နဲ့ဟိုကက်ရက်ွက်တို့မှာဘုံတွေကြားရောက်ပေါက်ကွဲခဲ့တာလို့နန်ခမ်းမြို့ခံတွေကပြောပါတယ်။စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေကိုလူများအိမ်မောကြချိန်ညတကောင်ရံနဲ့မနက်အာယုံတက်ချိန်တို့မှာအများဆုံးလွတ်လပ်ရှိပြီးနန်ခမ်းမြို့ကိုပုံကျဲတာကြောင့်ပြည်သူ12ဦးသေဆုံးပြီးတော့12ဦးဒဏ်ရာရကသေဆုံးသူတွေထဲမှာကိုဝင်ဆောင်မျိုးသမီးနဲ့ကလေးတွေပါဝင်တယ်လို့လည်းသိရပါတယ်။ပုံကျဲခံရတဲ့နန်ခမ်းမြို့ကနေရာတွေမှာ TNL တပ်ဖွဲ့တွေတက်ဆွဲထားတာမရှိဘူးလို့မြို့ကန်တွေကဆိုပြီးပြည်သူတွေကိုပြတ်မှတ်ထားတိုက်ခိုက်တာလို့လည်းနန်ခမ်းမြို့ကန်တဦးကမြန်မာနောင်းကိုပြောပါတယ်။ကြုံတွေ့ကြရတဲ့ထိတ်လန့်ကြောင်းဝင်ပွဲဘုံကျဲခံရမှုကိုသူပြန်ပြောပြတာကအေးပြောတဲ့အချိန်ကတော့ဒီကလာဝဲတဲ့ခါကျတော့နေတဲ့ခါကျတော့အတန်ကပအောင်ကျေလောင်ပြီးမှတချို့လူတွေကနည်းနည်းဟိုကိုဘူးပြီးဘူးလုံထားတဲ့နေရာပါညာဟိုဒီခုတဲ့အချိန်ရတချို့ကလည်းခုတဲ့နေရာမရှိဘူးလေအဲ့တော့ဘယ်နေရာကြမ်းမလဲမပြီးတဲ့ခါလဲပါတော့ဗျာဒါကြောင့်အဲ့ဒီပုံတွေရောက်တော့ကဖရာကျောင်းရဲ့တောင်မက်ကလမ်းဆုံမှာချတော့ဘေးအိမ်တွေတော့ကြီးတယ်လူကြီးတယ်ဟိုဒုတိယအလုံးကိုကလည်းပေါ်မှာဆိုရဲဟာလဲဟိုကိုကလည်းပေါ်တာတော့အင်းလဲအဲ့အင်းကြားမှာပေါ့ဗျာဆောင်ဦးတယ်လေအများကြီးဖြတ်သွားတော်တော်လေးတော့ကြက်ကြီးပုံများတယ်တေးမြန်မာနေဆက်နန်ခမ်းမြို့ကိုတန်းမျိုးသားလွတ်မြောက်ရေးတက်မတော် TNL ကတဆယ်နှစ်ဆက်ကုန်စစ်စင်ရေးပထမပိုင်းဖြစ်တဲ့2023ဒီဇင်ဘာလကတည်းကတိမ့်ပိုက်နိုင်ခဲ့တာကြောင့်ဒေသခံတွေဝင်ရောက်နေထိုင်ကြပြီး TNL ရဲ့အုပ်ချုပ်မှုနဲ့ပုံမှန်လဲပတ်နေချိန်အခုလိုဘုံကျဲခံရတာလည်းဖြစ်ပါတယ်ဒါအပြင်ကင်းဒီတော်လိုင်းတက်တွေထိန်းချုပ်ထားတဲ့ရှမ်းကင်းဒီနယ်ဆက်ဖဲခုံမြို့နယ်ကလက်ဤစစ်ဆောင်စခန်းကိုလည်းမနေ့ကစက်တင်ဘာလ9ရက်ည9နာရီဝန်းကျင်မှာစစ်တပ်ကလေကြောင်းကနေဘုံကျဲခဲ့တာကြောင့်ပြည်သူ9ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာသူတွေလည်းရှိတယ်လို့စစ်ဆောင်ရေးကူညီနေသူတွေထံကနေသိရပါဗျ။သေဆုံးသူတွေထဲမှာကလေးငယ်တွေဆရာဆရာမတွေပါပါဝင်တယ်လို့လည်းဆိုပါဗျ။လက်ဤစစ်ဆောင်စခန်းမှာတက်ကြီးရွယ်ဦးတွေနဲ့ကလေးတွေနေထိုင်ကြပြီးစာတင်ကြောင်းလည်းရှိတယ်လို့သိရပါဗျ။လေးစစ်ဆောင်စခန်းရဲ့အနီးတစ်ဝိုက်ကိုစစ်ကောင်စီကရခင်ကလည်းမကြာခဏဘုံကျဲတိုက်ခိုက်ခဲ့ပြီးအခုဒီချိန်မှာတော့တိကြိုက်သေဆုံးမှုအများဆုံးဖြစ်တယ်လို့လည်းဒေသခံတွေကပြောပြပါဗျ။ညတော့သူတို့ကတော့ဒါတော့ရွှေချစီတိုက်တယ်လို့လို့ကျွန်တော်ထင်တယ်ဘာလို့ဆိုညအိတ်ချိန်မှာတော့ပြီးတော့စစ်ဆောင်စခန်းလည်းဖြစ်တယ်စာတင်ကြောင်းလည်းရှိတယ်အမှန်တကယ်တော့အဲ့နေရာကိုကျင်းနေရတော့3-4ခေါက်တော့ရှိပြီကျွန်တော်တိရတော့ဒီခေါက်တော့အထိခိုက်အများဆုံးပေါ့နော်ဟုတ်အမျိုးတမီတက်လာကျဲလို့ပဲထင်တာပဲကျွန်တော်ကတော့ညာလာလို့ရစတော့လေခလေးပါမယ်ကျောင်းကျောင်းဆရာဆရာမပါမယ်ကျောင်းကျောင်းသားပါမယ်ပြည်သူတွေပါမယ်အကုန်လုံးပါတယ်ဗျအခု9ရောက်ပေါ့နော်အလုံးပေါင်း9ရောက်တော့ရှိရတယ်ဒီဆုံးလာလေစတေမာလာ၄ရက်နဲ့၅ရက်နေ့တွေမှာလဲကင်းနီပြည်နယ်ဒီမော့ဆိုမြို့နယ်ကနမ်မေခုံမြို့ကိုစစ်တပ်ကလေကြောင်းကနေဘုံကျဲတက်ခိုက်ခဲ့တာကြောင့်ကင်းနီပြည်ရဲတပ်ဖွဲ့က2ဦးသေဆုံးခဲ့တယ်လို့လဲသတင်းရေးမြစ်တွေကဆိုပါတယ်။မြောက်ပိုင်းမဟာမိတ်တပ်တွေဖြစ်တဲ့ကိုကန်တက် MNDA တန်းတက် TNL နဲ့ရခိုင်တက် AA တို့ကိုကျန်းဖတ်အဖွဲ့တွေဖြစ်စစ်ကောင်စီကကြီးညာခဲ့ပြီးရပိုင်းတွင်မှာပဲအခုလိုဘုံကျဲမှုတွေကိုခက်ဆစ်ဆိတ်လုလာဖြစ်ပါတယ်။လက်လွတ်ဆုံးရှုံးခဲ့ရတဲ့နေမျိုးတွေကိုလူကြီးတိတ်ချိန်မှာအခုလိုဘုံကျဲတိုက်ခိုက်တဲ့စစ်ကောင်စီရဲ့ဗျူဟာကဘလို့သဘောဆောင်ပါသလဲစီရန်တက်အရာရှိတူပြောပြတာကသူတို့ကရှုံးတဲ့အရှုံးကိုပြည်သူကိုပြန်ပြီးတော့မဲမဲ့သဘောမျိုးဒါလှုပ်လာမယ်ဆိုတဲ့အနေအထားမျိုးပေါ့နော်မှန်တာပေါ့မှန်တာပေါ့သူတို့စစ်ရှုံးတယ်စစ်ရှုံးမိမဲ့လေတခြားလက်နက်ကင်အဖွဲ့တွေအုပ်ချုပ်လို့မရအဲအဲ့နေရာမှာလည်းမနေရအောင်အဲအဲ့လိုမျိုးအထိတ်ထိတ်လက်လန့်ဖြစ်အောင်ဒါစွာကုန်တုံးတာပေါ့နော်သူတို့ကလက်နဲ့ကြီးနဲ့ပြစ်ခတ်ရင်လေအဲ့လိုလူကြီးတိတ်ချိန်ညအိတ်ချိန်နဲ့မနဲ့လင်းအားကြီးချိန်ပေါ့နော်က
ကျွန်တော်တို့လည်းအဲ့လိုမျိုးအရင်တော့ပြစ်ခဲ့ရဘူးလေပြစ်ခဲ့ရဘူးတော့ဘာလို့အဲ့လိုမျိုးပြစ်တာလဲကျွန်တော်လည်းမေးတာလို့ကျွန်တော်လည်းအေးပြက်တယ်လေဒီညသကောင်နဲ့မနဲ့မိုးလင်းမှာကလုံးဝလူဆုတဲ့အချိန်ပေါ့နော်အားကြောင့်မလို့အင်အားအလုံးရင်းကိုတစ်ချက်ထဲနဲ့ရအောင်လို့မလို့ပြစ်ခတ်တဲ့ပြူဟာလို့ပြောပါတယ်ခင်ဗျကျွန်တော်တို့အဲ့လိုမျိုးမှတ်သားခဲ့ရဘူးလေပေါ့နော်စစ်တပ်အာဏာသိမ်းပြီးတဲ့2021ဖေဖော်ဝါရီလကနေ2024ဧပြီလအထိစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်မှု2421ခုလုပ်ခဲ့ပြီးအရသာပြည်သူ1300နီးပါးသေဆုံးခဲ့ရက1600ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ညံလင်းတပ်သူဒေသအဖွဲ့ရဲ့အစီရင်ခံစာမှာလည်းဖော်ပြထားပါတယ်ခင်ဗျာ။